အခုဗီဒီယိုမှာပြောပြပေးသွားမယ် Adobe Premiere Pro သင်ခန်းစာကတော့ Train Cutting ဖြစ်ပါတယ်။ Train Cutting ဆိုတာကတော့ timeline တစ်ခုပေါ်မှာရှိနေတဲ့ video clip တွေကိုဘယ်လိုဖြတ်တောက်မလဲပြီးရင်ဘယ်လို remove လုပ်မလဲဖယ်ထုတ်မလဲပေါ့နော်။အဲ့ဒါမျိုးတွေနဲ့ပြီးရင်ဘယ်လိုဆက်မလဲဆိုတဲ့အကြောင်းအရာလေးတွေဖြစ်ပါတယ်။အဲ့တော့ဒီအကြောင်းအရာလေးတွေကိုသိရအောင်လို့ဒီခုပဲကျွန်တော်နဲ့အတူ Adobe Premiere Pro Software တွေကိုသွားပြီးလေ့လာကြည့်ရအောင်။ဒီမှာဆိုရင်ကြည့်လိုက်မယ်ဆိုရင် project ထဲမှာဆိုရင် video clip က3ခုရှိပါတယ်။ Children Fight 01 Children Fight 02ရဲ့နောက် Children Fight 03ရဲ့ဆိုပြီးတော့ရှိမယ်ပေါ့နော်ဒီအောက်က edit 1ဆိုတာကတော့ sequence file ဖြစ်ပါတယ်အခုဒီ timeline မှာဖွင့်ထားတဲ့ edit 1ဆိုတဲ့ sequence file ဖြစ်ပါတယ်เนาะဗီဒီယိုကတကယ်တော့3ခုပဲရှိတာဖြစ်ပါတယ်โอเคအဲ့တော့အရင်ဆုံးဒီ Children Fight 01ဆိုတဲ့ video clip လေးကို timeline ပေါ်ကိုဆွဲတင်လိုက်မယ်ထုံးစံတိုင်း timeline ပေါ်ကိုဆွဲတင်ခြင်းမှာတော့ video 1နဲ့ audio 1 track ပေါ်ကိုပဲဆွဲတင်လိုက်မယ်ပေါ့နော်โอเคအဲ့ဒါဆိုရင်ဒါ video clip ကရောက်သွားပြီပေါ့နော်timeline နဲ့ပတ်သက်ပြီးတော့တည်တဲ့အကြောင်းလေးတွေကိုပြောပြမယ်ဒီမှာဆိုရင်အခုမြင်နေရတာ video clip ဆိုတာတော့ဒီ၄တောင် rectangle ပုံစံနဲ့မြင်ရမယ်ပေါ့နော်ဒါဘယ်ဘက်ချမ်းမှာရှိတာကထိပ်စဖြစ်ပြီးတော့ညာဘက်ချမ်းကကြတော့နောက်စဖြစ်မယ်ပေါ့နော်ထိပ်ဆုံးမှာမြင်နေရတဲ့ဒီ line ပြလေးကိုတော့ဘာခေါ်လဲဆိုတော့ timeline indicator လို့ခေါ်ပါတယ်အခုဒီပေါ်မှာမြင်ရတဲ့ရုပ်ပုံကဒီ timeline ဒီ video clip မှာရှိတဲ့ timeline indicator ရောက်တဲ့နေရာကအရုပ်ကိုပြနေတာဖြစ်ပါတယ်အခု timeline indicator ကဒီ video clip ရဲ့ထိပ်စမှာရှိနေတဲ့အတွက်ကြောင့်မလို့ဒီမှာမြင်နေရတဲ့ရုပ်ဒီ video clip ရဲ့ထိပ်စရုပ်ဖြစ်တယ်ဆိုတာကိုသိနေရမယ်ပေါ့နော်။အဲ့ဒါကိုကြည့်မယ်ဆိုရင်ပေါ့နော်ကြည့်မယ်ဆိုဘယ်လိုကြည့်ရမလဲဆိုတော့ဒီမှာ play button လေးကိုသွားနှိပ်လဲရပါတယ်။ keyboard ကနေပဲ space bar ကိုနှိပ်လိုက်မယ်ဆိုရင်ရပါတယ်။အဲ့တော့ space bar ဆိုတာကတော့ editing လုပ်တဲ့နေရာမှာအများဆုံးနှိပ်ရတဲ့ဒါ keyboard ရဲ့ cloud တစ်ခုလို့ပြောလို့ရပါတယ်။ space bar ကိုနှိပ်မယ်ဆိုရင်သူကplay ပြီပေါ့နော်အဲ့လိုမျိုး play မှာဖြစ်ပါတယ်ဟုတ်ပြီပြီးသွားရင်ပြန်စမယ်အစအနေပြန်ကြည့်ခြင်းနဲ့ဆိုရင် timeline indicator ကိုဘယ်ကနေရွှေ့လို့ရတော့ဒီထိပ်ကအတုံးလေးကနေကင်ပြီးတော့ထိပ်စကို mouse လေးနဲ့ဖိပြီးတော့ drag and drop နဲ့ရွှေ့လို့လည်းရတယ်ပေါ့နော်ဒါမှမဟုတ် keyboard ကနေ home key လေးနှိပ်ပြီးတော့ရွှေ့လိုက်လည်းရတယ်ပေါ့နော်ဒါထိပ်စကနေနောက်တစ်ခေါက်ပြန်ကြည့်မယ်ဆိုရင် space bar ထပ်နှိပ်မယ်ကြည့်မယ်ပေါ့နော်ရက်ချင်တဲ့နေရာမှာနောက်ထပ် space bar ထပ်နှိပ်လိုက်မယ်ဆိုရင်သူကရက်သွားမယ်နောက်ထပ် space bar ကိုထပ်နှိပ်မယ်ဆိုရင်ရောက်တဲ့နေရာကနေဆက်ပြီးတော့ play မယ်ပေါ့နော်အဲဒီသဘောတရားရှိမယ်trim လုပ်ခင်မှာ timeline နဲ့ပတ်သက်ပြီးနောက်ထပ်သိထားတဲ့ကိစ္စလေးကိုပြောချင်ပါသေးတယ်။အဲ့ဒါဘာလဲဆိုတော့ဒီ zone in နဲ့ zone out လို့ခေါ်တယ်ပေါ့နော်။အခုဒီ click လေးကမြင်ရတာသေးနေတယ်ပေါ့နော်။နည်းနည်းခက်ကြီးမြင်နေတယ်ဆိုရင်ဒါသူ့ကိုမြင်ကွင်းကိုချဲ့ပြီးကြည့်မယ်ဆိုရင်ကြည့်လို့ရပါတယ်။အဲ့ဒါဘယ်လိုချဲ့ကြည့်မလဲဆိုတော့ဒီအောက်မှာဒါ scroll bar လေးရှိတယ်ပေါ့နော်။ scroll bar လေးကိုဒါ scroll bar လေးကိုဒီလိုမျိုးဆွဲနိုင်ချုပ်နိုင်တယ်ပေါ့နော်။ဒါမြင်ကွင်းကိုဒီ scroll bar လေးကိုဘယ်ဘက်ကိုဆွဲလိုက်မယ်ဆိုရင်သူကမြင်ကွင်းကပို့ပြီးတော့ထင်းထင်းရှားရှားမြင်ရတယ်ပေါ့နော်အဲသူ့ကိုချုပ်လိုက်မယ်ဆိုရင်တော့ပိုပြီးတေးသေးလေးပဲမြင်ရတော့မယ်ဆိုအဲ့တော့အဲ့ဒါကို keyboard နဲ့ဆိုရင်တော့ဗာနှိပ်ရမယ်ဆို keyboardမှာ plus နဲ့ minus နဲ့ရှိတယ်ပေါ့နော်အဲ့တော့ minus ကတော့ဒါ zone ကိုချုပ်ပြီးတော့ plus ဆိုရင်တော့ဒါ zone ကိုချဲ့လိုက်တာဖြစ်ပါတယ်မြင်ကွင်းကိုပို့ပြီးတော့ detail အသေးစိတ်ကိုယ့်ရဲ့ video clip ကိုအသေးစိတ်မြင်နေတယ်ဆိုရင်တော့ plus ပေါ့နော် plus ဒါ minus ကတော့ချုပ်လိုက်တာ plus ဆိုရင်တော့ဒါချဲ့တာအဲ့ဒါလေးကိုလည်းသိထားဖို့လိုပါတယ်အခုအဲ့ဒါဆိုရင်ချဲ့လိုက်ပြီပေါ့နော်ဒါဆိုဒီ video clip ကိုဒီ timeline မှာဒီချာမြင်ရပြီဆိုတော့အဲ့ဒါကိုကြည့်ကြည့်မယ်ဒီရုပ်မှာဆိုရင်ဒီကလေးကင်ပေါက်တဲ့ပေါ့နော်ကင်ပေါက်တာကိုလေ့ကျင့်နေတာဖြစ်ပါတယ်ကင်ပေါက်လေ့ကျင့်တဲ့ဟာကိုဒီကင်ပေါက်ပြီးတဲ့အထီကိုပဲလိုချင်တယ်ဆိုရင်ဒီနောက်မှာမလိုချင်တဲ့ video clip တွေကိုဘာလုပ်ကြမလဲဆိုတော့ဖြတ်ထုတ်ပြရမယ်အဲ့တော့ဖြတ်ထုတ်ပြမယ်ဆိုရင်အရင်ဆုံး train လုပ်တဲ့နည်းကိုအရင်ဆုံးပြမယ်အဲ့ train လုပ်တဲ့နည်းဆိုတာကဘာလဲဆိုတော့ဒီ video clip ရဲ့ထိပ်စသို့မဟုတ်နောက်စကိုခောက်သိမ်းတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့လိုချင်တဲ့အပိုင်းကဒီဘက်ရှေ့စအပိုင်းကလိုချင်တယ်မလိုချင်တာအနောက်စအပိုင်းကိုမလိုချင်ဘူးအဲ့တော့နောက်စကိုကျွန်တော်ခောက်သိမ်းရမယ်ပေါ့နော်အဲ့လိုခောက်သိမ်းမယ်ဆိုရင် mouse pointer လေးကိုဒီ video clip ရဲ့နောက်စလေးကိုသွားတင်လိုက်မယ်ဆိုရင်အခုလိုမျိုးအနီရောင် E ကိုပြောင်းပြန်မြင်ရတဲ့ပုံစံမျိုးလေးပေါ်နေမယ်ပေါ့နော်အဲ့ဒီ icon လဲသင်္ကေတလေးကဒါ trim icon လေးပါအဲ့လေးပေါ်လာမယ်ဆိုရင် mouse ကိုဖိပြီးတော့ဖိလိုက်မယ်ဆိုရင်အဲ့လိုအနီ line လေးပေါ်လာပြီအဲ့ချိန်မှာmouse ကိုဖိထားရက်ကိုပဲခောက်သိမ်းလာခဲ့ရမှာဖြစ်ပါတယ်။နော်ခောက်သိမ်းလာခဲ့ရမှာဖြစ်ပါတယ်။အဲဒါဆိုရင် timeline indicator ရှိတဲ့ C ကိုခောက်သိမ်းလိုက်ပါ။ timeline indicator နားကိုရောက်တာနဲ့ timeline indicator ရှိတဲ့ C ကိုသူ့လိုကတ်သွားပါလိမ့်မယ်။အဲ့လိုကတ်သွားပြီဆိုရင်ကျွန်တော် mouse pointer ကိုလွှတ်လို့ရပါပြီ။ Okay ဒါဆိုရင်ကျွန်တော်ခုနနောက်မှာရှိတဲ့ video ရုပ်တွေကမရှိတော့ဘူးဖြစ်ပါတယ်။နော်ဖြတ်ထုတ်လိုက်ပြီဖြစ်ပါတယ်။အဲ့ဒါလေးကိုပြန်ပြီးကြည့်ရအောင်။ Okay အဲ့ဒီပေါ်တရားကိုနားလည်ပြီဆိုရင် Okay သူ့နောက်မှာနောက်ထပ်
children fight 2ဆိုတဲ့ video clip လေးကိုထပ်ပြီးတော့ဆက်မယ်ဆက်မယ်ဆိုတော့ children fight 2ဆိုတဲ့ video clip လေးကိုခေါ်လိုက်မယ်ဒါဆိုသူအနောက်ကိုရောက်သွားပြီအဲ့ဒီမှာကြည့်မယ်ဆိုရင်သူအနောက်ကကြာတော့ခုန zoom ကိုဒါချိန်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နောက် clip တစ်ခုလည်းပေါ်လာဟိုနောက်မှာမမြင်ရတော့ဖြစ်သွားတယ်အဲ့တော့ကျွန်တော် zoom ကိုပြန်ချုပ်မှုလို့မယ်အဲ့တော့ minus ကလေးနဲ့ပြန်ချုပ်လိုက်မယ်ဒါမှဒါပြန်မြင်ရပြီပေါ့နော် okay အဲ့ဒါဆိုရင်အခုဆိုရင်ကျွန်တော်ဒီအရှိမရှိတာကျွန်တော်ခုန edit လုပ်ထားတဲ့ trim လုပ်ထားတဲ့ children fight 01ဆိုတဲ့ video clip အခုနောက်မှာမြင်နေရတာကြတော့ဒါ children fight 02ဆိုတဲ့ video clip ပေါ့နော်အဲ့ video clip ကိုကြည့်ရအောင်ဟုတ်ပြီဒါသူတို့လေ့ကျင့်တဲ့ဟာကိုကျွန်တော်အဲ့ဒီဟာကိုလည်းအဲ့လိုပဲရှေ့စားကိုနည်းနည်းလေးဖြတ်ချင်တယ်ရှေ့စားကိုနည်းနည်းလေးဖြတ်ချင်တယ်ဆိုတော့ဒီကလေးစပြီးလှုပ်ရှားတဲ့နော်ဒါကိုဒီလိုဒီအကျွဲထားတဲ့နားလောက်ကနေစကျင်တယ်ဒီအရှိမငန့်နေတဲ့ဟာကိုမလိုချင်ဘူးပေါ့နော်အဲ့တော့ဒီလိုကျွဲထားတဲ့နားလောက်ကပဲစကျင်တယ်ဆိုတော့ဒီရှေ့စားကိုဖြတ်မယ်အဲ့တော့ timeline indicator ကိုဒီနားမှာထားပြီးသွားပြီဆိုရင်တော့ဒီကကြတော့ဒီ twin icon လေးကခွင်းစားပုံစံလေးကဘယ်ညာဘက်ကိုလှည့်နေတဲ့ပုံစံလေးဖြစ်နေပြီပေါ့နော်ခုနနောက်စကိုကင်မယ်ဆိုရင်နောက်စကိုသွားတင်မယ်ဆိုရင်သူက twin icon လေးကဘယ်ဘက်ကိုလှည့်တဲ့ပုံစံမျိုးလေးဖြစ်မယ်။ Okay အဲ့တော့အခုလိုမျိုးဖြစ်ပြီဆိုရင်ရှေ့စားလေးကိုခောက်သိမ်းလိုက်မယ်။ Okay ဒါဆိုရင်ရှေ့စားမရှိတော့ဖြစ်ပါတယ်။ဒါပေမဲ့ဘာဖြစ်တယ်လဲဆိုတော့ဒီကြားထဲမှာ gap ဖြစ်သွားတယ်ပေါ့နော်။ gap ဖြစ်သွားတယ်ဆိုတော့လွတ်သွားတယ်ပေါ့နော်။လွတ်သွားတဲ့နေရာဆိုရင်သူကဘာပဲပြမလဲဆိုတော့ timeline indicator အမဲရောင်ပဲပြလိုက်မယ်။တော့ play ကြည့်မယ်ဆိုရင်ဒါမှအမဲရောင်ပြတယ်ပေါ့နော်။အဲ့တော့အမဲရောင်ပြတယ်ဆိုရင်ကျွန်တော်ကြည့်လို့မကောင်းပါဘူး။ဒီ video clip ပြီးတာနဲ့ဒီ video clip က set လာနေဖို့เนาะတစ်ဆက်တည်းဖြစ်နေဖို့လိုတယ်အဲကြောင့်ဒီနှစ်ခုကိုကတ်ပေးရပါမယ်။ children 5 clip 2လေးကို select မှတ်ပြီးတော့ဒီလိုမျိုးတွန်းပြီးတော့ကတ်လို့ရပါတယ်။เนาะအဲ့လိုမျိုးကတ်လိုက်မယ်ဆိုရင်အခုလိုမျိုးသူ snap သဘောတရားအရာကတ်သွားမှာဖြစ်ပါတယ်။နောက်ထပ်တစ်နည်းရှိပါသေးတယ်ဒီလွတ်နေတဲ့ဒီကြားထဲက gap လေးကို right click ထောက်လိုက်ပါထောက်ပြီးရင် repeat delete ဆိုတာလေးပေါ်လာပါလိမ့်မယ်။အဲ repeat delete လေးကိုနှိပ်လိုက်မယ်ဆိုရင်เนาะသူကြားထဲမှာလွတ်နေတဲ့ gap ဖြစ်နေတဲ့ဟာကိုသူလိုကတ်ပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်ပြန်ကြည့်မယ်ဆိုရင်reset ထဲဖြစ်သွားပြီကျွန်တော်တို့လိုချင်တဲ့ video ပေါ့နော် okay အဲ့ဆိုရင်ဒီမှာကြည့်မယ်ဆိုရင်အခုနောက်စကိုတော့မလိုချင်ဘူးနောက်မလိုချင်တော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ခုနလိုပဲ trim နဲ့ခောက်သိမ်းလိုက်လို့ရတယ်နောက်စပေါ့နော်အဲ့တော့ဒီခုကကြတော့ trim နဲ့မခောက်သိမ်းဘူးနောက်တစ်မျိုးပြမယ်နောက်တစ်မျိုးကကြတော့ဗာနဲ့ဆိုတော့ cut လုပ်မယ် radar ပုံစံ icon လေးနဲ့ mouse pointer တင်ကြည့်လိုက်မယ်ဆိုရင် razor 2လို့ပြပါလိမ့်မယ် shortcut ကနေ C နှိပ်လိုက်လဲရတယ်ဒီမှာဆိုရင်ဒါ razor 2 icon လေးဖြစ်သွားပါပြီအဲ့တော့ razor 2ဆိုတော့ radar ပုံစံလေးပေါ့နော်သူအသုံးပြုလို့ရတဲ့နေရာတွေဆိုဥမာအပြင်တော့ video clip တွေပေါ်တင်လိုက်မယ်ဆိုရင်တော့ဒါအနီရောင်မပြတော့ဘူးဒီချိန်မှာကျွန်တော်တို့ကလှုပ်လို့ရတယ်ဆိုတဲ့ဘောပေါ့နော်ဒီ razor 2ကကြိုက်တဲ့နေရာကိုလိုက်ပြီးတော့ဖြတ်လို့ရတယ်ပေါ့နော်ကြိုက်တဲ့ဘယ်နေရာဖြစ်ဖြစ်ဒီ video clip မှန်သမျှကြိုက်ဖြတ်လို့ရတယ်ကြိုက်တဲ့နေရာကိုလိုက်ဖြတ်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်တော့ဖြတ်ချင်တဲ့နေရာဘယ်နေရာလဲဆိုတော့ timeline indicator ရှိနေတဲ့ဒီနေရာကိုဖြတ်ချင်တာအဲ့တော့ timeline indicator ရှိတဲ့နေရာပေါ်ကို mouse pointer လေးကိုတင်လိုက်မယ်တင်ပြီးသွားပြီဆိုရင် click တစ်ချက်နှိပ်လိုက်မယ်ဆိုရင်သူက timeline indicator ရှိတဲ့နေရာမှာပဲဖြတ်ပေးတယ်ပေါ့နော်children 502ဆိုတဲ့ video clip လေးကနှစ်ပိုင်းဖြစ်သွားပြီကိုလိုချင်တဲ့အပိုင်းကဒီဘက်ဘယ်ချမ်းမှာရှိတဲ့အရှေ့ပိုင်းဖြစ်ပြီးတော့မလိုချင်လို့ဖြတ်ထုတ်ကမယ့်ပိုင်းကညာဘက်ချမ်းမှာရှိတဲ့ဒီအနောက်ပိုင်းဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဖြတ်ထုတ်ဖို့လိုပါတယ်အဲ့တော့ဖြတ်ထုတ်မယ်ဆိုရင် video clip ရဲ့အနောက်ပိုင်းကို select မှတ်ဖို့လိုတယ်အဲ့ဒါခုနကျွန်တော် select မှတ်ပြီး mouse click နှိပ်မယ်ဆိုရင်တော့နှိပ်လို့မရဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရွေးထားတာက razor 2ဖြစ်နေတယ်ကျွန်တော်ဒီဘက်ကရှိတဲ့ selection 2ကိုပြန်ပြောင်းပေးရမယ် click နှိပ်ပြီးသွားရွေးထားလိုက်လို့လည်းရပါတယ်ဒါဆိုရင်ကျွန်တော်တို့ခုနလို clip တွေကို select ပြန်မှတ်လို့ရမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုကျွန်တော်တို့မလိုချင်တဲ့နောက်ပိုင်းကိုကျွန်တော် select မှတ်လိုက်ပြီးမှတ်ပြီးသွားရင် keyboard ကနေပြီး delete နှိပ်လိုက်မယ်ဆိုရင်ဒါပြတ်တောက်သွားပါပြီ။အဲ့တော့သဘောတရားချင်းအတူတူပါပဲ။ခုန train နဲ့ခောက်သိမ်းပြီးတော့ဖြတ်မလား razor 2နဲ့ဖြတ်ပြီးတော့ select မှတ်ပြီး delete နှိပ်မလားကြိုက်တာသုံးလို့ရပါတယ်။ Okay ဒါဆိုရင်ကိုမလိုချင်တဲ့အပိုင်းကိုရသွားပြီပေါ့နော်။ Okay အဲ့ဆိုရင်နောက်ဆုံးvideo clip လေးကိုစမ်းကြည့်ရအောင် children 503ဆိုတဲ့ video clip လေးပေါ့နော်။ Okay အားလေးကိုတင်ကြည့်လိုက်မယ်ဒီပြန်ထပ်ပြီးချုပ်လိုက်ရအောင် minus ကလေးနဲ့ချုပ်လိုက်မယ် Okay အဲ့ဆိုရင်မြင်ရပြီပဲဖြစ်ဖြစ် play ကြည့်လိုက်မယ် Okay အဲ့ဆိုရင်သူ့ကိုရှေ့စားကိုလည်းနည်းနည်းဖြတ်မယ်နောက်စားကိုလည်းဖြတ်မယ်ပေါ့နော်ရှေ့စားကိုဘယ်လိုဖြတ်မလဲဆိုတော့ဒီအထိကိုဖြတ်မယ်ရှေ့မှာပြခဲ့တဲ့နီလန်ကတော့ train နဲ့လိုမျိုးခောက်သိမ်းတဲ့နီလန်ပေါ့နော်အဲခောက်သိမ်းတာလည်းရတယ်ခောက်သိမ်းပြီးသွားရင်ပြီးတော့မှဒီကနေ repeat delete နဲ့ကတ်တယ်ဟိုအဲ့ဒါတီးပြီးသားဆိုတော့မပြတော့ဘူးနောက်တစ်နည်းကကြတော့ဒါ razor 2ကိုယူမယ်ဒီကနေဖြတ်မယ်ဖြတ်ပြီးရင်
နော် mouse tool နဲ့တရားကို select ပြန်မှတ်ပြီးတော့ delete နှိပ်မယ်ပြီးရင် delete နဲ့ပြန်ကတ်မယ်ဒါတော့ဒီနည်းပေါ့နော်โอเคအဲ့ဒါလည်းမပြသေးဘူးနောက်တစ်နည်းကကြတော့ဗာရှိလဲဆိုတော့ timeline indicator ရှိတဲ့နေရာမှာရှိနေတဲ့ video clip တွေကိုဖြတ်တဲ့နည်းလမ်းရှိပါတယ်အဲ့ဒါကတော့ဗာလဲဆိုတော့ control K ဖြစ်ပါတယ်အဲ့တော့ control K ဆိုတာလေးကိုနှိပ်ကြည့်လိုက်မယ်โอเคဒါဆိုရင်ဖြတ်သွားပြီပေါ့နော်ဒီမှာဆိုနှစ်ပိုင်းဖြစ်သွားပြီဟောဒီနည်းလမ်းကလည်းအသုံးဝင်တဲ့နည်းလမ်းဖြစ်ပါတယ်ဒီနည်းလမ်းကလည်းကျွန်တော် razor 2သွားယူစရာမလိုဘဲနဲ့ timeline indicator ရှိတဲ့နေရာကိုသွားဖြတ်တယ်ပေါ့နော် razor 2ကကြတော့ဗာအားသာလဲဆိုတော့ကြိုက်တဲ့နေရာလိုက်ဖြတ်လို့ရတယ်ခံမှန်းပေါ့နော်အဲ့လိုမျိုးလိုက်ဖြတ်လို့ရတယ်เนาะဒီခုန control K ကကြတော့ timeline indicator ရှိတဲ့နေရာမှာရှိနေတဲ့ video clip ကိုပဲနှစ်ပိုင်းဖြတ်ပေးတာပေါ့နော်အဲ့ဒါပေါ့ 7503 ဆိုတဲ့ video clip လေးကနှစ်ပိုင်းဖြစ်သွားပြီအဲ့တော့မလိုချင်တဲ့အရှေ့ပိုင်းလေးကို select မှတ်လိုက်မယ် select မှတ်ထားတဲ့ clip အပိုင်းလေးပြတ်သွားတဲ့အချိန်မှာသူကသူ automatic ဒီအနောက်ကအပိုင်းကသွားကတ်တဲ့နည်းလမ်းမှာအဲ့ဒါတော့ဗာလဲဆိုတော့ shift delete ဖြစ်ပါတယ်အဲ့တော့ shift delete နဲ့နှိပ်လိုက်မယ်ဆိုရင်ခုနနော်ရှေ့စားလေးပြတ်သွားပြီးတော့အနောက်ကအပိုင်းကသူ့အလိုလိုသွားပြီးတော့ကတ်သွားတယ်ပေါ့နော်ခုနက right click နဲ့ repeat delete ဆိုပြီးတော့သွားနှိပ်စရာမလိုဘူးပေါ့နော်အဲ့ဒါနောက်ထပ်နည်းလမ်းတစ်ခုကြားကျင်ပါသေးတယ်အဲ့ဒါကတော့ train နဲ့ဖျက်ထုတ်လိုက်တဲ့အချိန်မှာနောက်က video clip ကသူ့အတူသွားပြီးတော့အရှိမသွားကတ်ကမယ်ဆိုတဲ့ဟာမျိုးဖြစ်အောင်လည်းလုပ်လို့ရပါတယ်အဲ့ဒါဘယ်လိုလုပ်မလဲဆိုတော့ train ကိုကျွန်တော်ခောက်သိမ်းတဲ့အချိန်မှာ keyboard ကနေ control လေးကိုဖိထားလိုက်ပါဒါဆိုရင်ဒီမှာခုနအနီရောင် icon လေးကနေမှတစ်ဆင့်အဝါရောင် icon လေးပုံစံမျိုးလေးပြောင်းသွားပါလိမ့်မယ်အဲ့ဒီအချိန်မှာကျွန်တော်ဖိပြီးတော့ဖိလိုက်မယ်ဆိုရင်ခုနလိုမနီတော့ဘဲနဲ့အဝါရောင်ပြောင်းနေပြီဖိပြီးတော့ကျွန်တော် timeline indicator ရှိတဲ့စီကိုကတ်လာခဲ့လိုက်ပါကတ်သွားပြီဆိုရင်ကျွန်တော်လွှတ်လိုက်မယ်โอเคဒါဆိုရင်သူ့လိုဖျက်ထုတ်လိုက်တဲ့အရှိစားအပိုင်းကမရှိတော့ဘဲနဲ့နောက်မှာရှိနေတဲ့ video clip တွေကသွားပြီးတော့ရှေ့ကိုသွားကတ်တာဖြစ်ပါတယ်ပုံမှန်ဆိုရင်ကျွန်တော်ခုနလို gap ဖြစ်သွားတဲ့နေရာမှာသွားပြီး repeat delete လုပ်ရတဲ့ step တစ်ခုကိုကြော်လိုက်တာမျိုးဖြစ်ပါတယ်เนาะပို့ပြီးတော့မြန်အောင်ပေါ့เนาะအဲ့လိုမျိုးလေးတွေလည်းသုံးလို့ရပါတယ် editing လုပ်ပြီးဆိုရင် clip တစ်ခုနဲ့တစ်ခု set တဲ့ဒီကြားလေးတွေကိုเนาะ join လေးတွေကိုပေါ့เนาะအဲ့လေးတွေကိုအများတန်းအရှိန်နဲ့ကြည့်ပြီးတော့စစ်ပေးရမှာဖြစ်ပါတယ်အခုဆိုရင်ဒီခုလုပ်ပြီးတဲ့ဒီ join လေးကိုပြန်ကြည့်ပြီးတော့စစ်မယ်အဆင်ပြေလားပေါ့เนาะအဆင်ပြေတယ်ဆိုရင်ထားမယ်အဆင်မပြေသေးဘူးဆိုရင်လိုက်ပြီးတော့ဖြတ်တောက်တာတွေဆက်လုပ်အောင်မယ်ပေါ့เนาะโอเคအောက်ကြည့်မယ်အဲ့ဒါဆိုရင်အဆင်ပြေသွားပြီโอเคအဲ့ဆိုရပြီတော့နောက်ဆက်ကိုပဲကျွန်တော်သိမ်းမယ်ဒီအနောက်ကဒီအထိပဲယူမယ်ပေါ့နော်ဒီနောက်မှမလိုချင်တော့ဘူးဆိုရင်အနောက်ကစာကိုထိတဲ့နီးနဲ့ခောက်သိမ်းလို့ရပါပြီကြိုက်တဲ့နီးနဲ့ဖြတ်လို့ရပါပြီကျွန်တော် trim နဲ့ပဲခောက်သိမ်းမလားဒါမှမဟုတ် control K နဲ့ပဲဖြတ်ပြီးတော့ delete နှိပ်ပြီးတော့ဖြတ်မလားကြိုက်တာနဲ့ကျွန်တော်လုပ်လို့ရပြီဒါဆိုရင် okay အဲဆိုကျွန်တော်တို့ဒီမှာ trim နဲ့ cut နဲ့လုပ်ထားတဲ့ edit ကလေးကိုကျွန်တော်ပြန်ပြီးကြည့်ကြည့်လိုက်ရအောင်အစအနေဆုံးထိโอเคအဲ့ဆိုအခု video လေးမှာပြောပြပေးသွားတာကတော့ train cut နဲ့ဆိုင်တဲ့အကြောင်းအရာတွေနဲ့တည်ထားတဲ့ tools တွေအကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်။ဒီ train cut ကိုတည်ပြီဆိုရင်တော့ video clip တွေကိုဘယ်လိုဖြတ်တောက်ရမလဲဘယ်လိုဆက်ဆက်ရမလဲဆိုတဲ့အကြောင်းအရာလေးတွေကိုဒါအခြေခံတော့ခြုံငုံသုံးသပ်မိပြီလို့ထင်ပါတယ်။နောက် video တွေကြာရင်လည်း train cut ကိုအသုံးပြုပြီးတော့မှဒါဘယ်လိုမျိုး edit တွေလုပ်လို့ရတယ်ဆိုတာလေးကိုလည်းပြောပြပေးသွားအောင်မှာဖြစ်ပါတယ်။ Okay အဲ့ဆိုတော့ဒီနေ့ video မှာဒီလောက်နဲ့ပဲချက်ထားလိုက်ပါမယ်။နောက် video တွေကြာရင်ဆက်လက်ပြီးတော့ဆုံတွေ့ကြမယ်။